ဒီလိုလေးယူရင်းပေါ်မှာကျွတ်ပါသေးတယ်လို့စကားမိပါဘူး။ဒါကောင်းသောစူကောင်းခြင်းပေါ့နော်။ဆိုတော့မင်္ဂလာရှိတဲ့စူကောင်းခြင်းဖြစ်တဲ့အခါကျတော့ကျွန်တော်အနေနဲ့တော့ပြည့်ကျင်တာပေါ့လေဟုတ်။ဆာပရိုက်ကတော့ကျွန်တော်တို့ကဆာပရိုက်ဖြစ်တာပေါ့နော်။ဆိုတော့ဟိုအရှင်ဆုံးပြောရရင်တော့ဒီနေ့ဒီလိုမျိုးမွေးနေ့ပွဲလုပ်ပေးမယ်ဆိုတော့ကျွန်တော်မသိလည်းမသိထားဘူး။အာနောက်ပြီးတော့ဒီ
เนาะไตส่งนี่ตัวมวยนี่ก็ไม่แน่เพียงบ่สรอกไตส่งนี่ด้วยแหละโหดีกาลีด้วยแหละจนเราไอ้อำนาจเนี่ยอันตรายဖြစ်ပါတယ်สรอกปริตัตติเนี่ยไอ้ยูอังเชมเมตุสกาเนี่ยจนเรามวยนี่เนี่ยไตส่งตัวละก็จนเราด้วยล่ะไม่มีไหนได้อำนาจเนี่ยทุกผิดตัวละบ่လက်ပြန်ကတော့ကိုလူကျော်အဖွဲ့ကိုတော့ဒါလူတန်းမှုတွေကျွန်တော်တို့ဒီဝီလက်အဖွဲ့လူတန်းမှုတွေပြိသက်တင်နေကျွန်တော်တို့အလူလုပ်ဖို့ရှိပါတယ်စီယုံပါပဲခင်ဗျာထွေအတူတူအမှတ်တရတော့တိတ်မရှိဘူးကျွန်တော်ကမွေးနေ့ပွဲတွေပါလောက်တာလဲအဲတိတ်မလုပ်ဖြစ်တော့လीဟောဒီလိုပဲရှူတင်ပါပဲဖြတ်တန်းရတဲ့အချိန်တွေများပါတယ်ဟောလက်ပြန်ကလည်းအဲကျွန်တော်ရှူတင်ရလို့ရှိနေကြာပြီပေါ့ကျွန်တော်ဒီတဲကိုရောက်တာဆိုနှစ်20ကျော်ရှိပြီဆိုတော့ကျွန်တော်အထင်ပြောရရင်တော့ဒီဟိုပါပေါ့နော်နှစ်20ကျော်ပါပဲကျွန်တော်မွေးနေ့တွေကိုတော့ဒီမျိုးအာကျွန်တော်စပြီးတော့အလူပညာလောကတွေစဝင်ပြီးတော့ကျွန်တော်စပြီးတော့ဒီအဲပရိသတ်စပြီးသတိထားပြီးတဲ့အချိန်ကစပြီးတော့ဒီပရိသတ်တွေရဲ့ surprise လုပ်တာလေးကိုအမြဲတမ်းအမှတ်တရတွေအမြဲတမ်းဖြစ်ခဲ့တယ်ဆိုတော့နှစ်20ကျော်လောက်ရှိနေပါပြီ။